ိုင်ပြတ်တတ်တယ်ရဲ့ကြီးကတစ်ချိန်ကျရင်ခန့်ကိုထားခဲ့မှာတဲ့ကြီးစားလုံးဝမထားပါဘူးဆိုတဲ့ကတိသမီးပေးနိုင်ပါစစ်မှန်တဲ့ချက်ချင်းမြတ်တာမှာအယောစားဆိုတာမရှိဘူးပုံမူရဲ့ပတ်စံနဲ့ပေးဝင်မိမတယောက်ကိုအပိုင်ရဖို့ဆိုလွဲ့လွဲ့လေးပါငါသားလေးပြန်ဖုန်းနဲ့တူရေးတငယ်ချင်းနေပါမမေညော်လဲညော်တာပေါ့ကွာအရင်လဲညော်မနေပါနဲ့ပါးလေးကိုတသက်လုံးစောက်ရှောက်ပေးဖို့ပြောတာရေးအများနဲ့စောက်ရှောက်တော့မှာပါကျွန်တော်နဲ့ရိတ်နေရတယောက်ကိုတယောက်အရန်ကိုချစ်ကြတယ်လူဘာဝလိုက်တဲ့အကောင်တယောက်ကတယောက်ကိုလတ်ထရလို့ကျောက်ပေါ်တောက်စတေးရမယ်ဆိုတာမဖြစ်သင့်ဘူးလေရှိရဲ့ချိုးမြိန်နေလေနေကလာရီကိုမချာရှိသိသိတာခင်ဗျာခိုင်တော့မရှိဘူးဖြစ်လို့အပ်တယ်လေချစ်ဖို့လို့ပါ